အားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီတစ်ပတ်မှာတော့ Adobe InDesign မှာအရန်အသုံးဝင်တဲ့ Hyperlink ဆိုတဲ့ function လေးကိုကျမတို့လေ့လာကြမှာဖြစ်ပါတယ် Hyperlink ဆိုတာကဘာလဲပေါ့နော် Hyperlink ဆိုတာကကျမတို့ဒီ click to open link ပေါ့ PDF file တွေမှာ click to open link နဲ့ user တွေကဒီ link ကိုတန်းပြီးတော့အလွယ်တကူ click နှိပ်ရုံနဲ့တန်းရောက်သွားတဲ့ function လေးဖြစ်ပါတယ်ဘယ်လိုနေရာတွေမှာသုံးလဲဆိုရင်ကျမတို့ ebook တွေ digital publication အတွက်သုံးတဲ့ magazine တွေဒီ digital report တွေပေါ့အဲ့လိုနေရာတွေမှာအသုံးများပါတယ်ဒီ PDF slide show တွေမှာဆိုလို့ရှိရင်လည်း page to page navigation ပြုလုပ်ဖို့အတွက်ကိုကျမတို့အသုံးများတယ်ဘယ်လိုနေရာလဲဆိုတော့ကျမတို့ဒီ Google Form တွေအတွက်တန်းပြီးတော့ဖြည့်စီခြင်းနဲ့ဆိုရင် Google Form link လေးကိုကျမတို့ဒီ PDF ထဲမှာတန်းပြီးတော့နှိပ်ထားလိုက်မယ်ထည့်ထားလိုက်မယ်အဲ့ဒီနေရာမှာ click နှိပ်လိုက်ရုံနဲ့အဲ့ဒီ form ကိုတန်းရောက်သွားမယ်ဒါမှမဟုတ်လို့ရှိရင်ကျမတို့ YouTube ရှိမယ် YouTube လိုဟာမျိုး LinkedIn လိုဟာမျိုးဒီ Facebook လိုဟာမျိုးအဲ့ဒီ link တွေကိုထည့်ထားလိုက်ရုံနဲ့ဒီ PDF ထဲမှာ click နှိပ်လိုက်တယ်ဆိုရင်အဲ့ဒီရဲ့ page ကိုတက်ရောက်သွားမယ်အဲ့ဒီ website ကိုတက်ရောက်သွားမယ် Google Form တွေ Google Doc တွေ Google Drive တွေ Google Sheet တွေစသည်အပြင်ဘယ် link ပဲဖြစ်ဖြစ်ပေါ့နော်ကျမတို့တန်းပြီးတော့ click နှိပ်လိုက်ရုံနဲ့ဒါရဲ့ဆက်သွယ်နိုင်မယ်ဒီ link တစ်ခုပဲဖြစ်ပါတယ်အဓိကအားဖြင့်ကျမတို့ PDF တွေ report တွေသုံးတယ် magazine တွေသုံးတယ်ဒီ presentation တို့ဟာမျိုးတွေသုံးတယ်ဒီ external source တွေချိတ်ဆက်ဖို့အတွက်သုံးတယ်ပေါ့နော်ဒါအပြင် marketing material အနေနဲ့ကျမတို့သုံးတယ်ဒီ flyer တွေ brochure တွေမှာကျမတို့ virtual အနေနဲ့သုံးတယ်ဆိုရင်ဒီ PDF file တွေမှာအဲ့ link ကိုထည့်ထားလိုက်ကျမတို့ဟိုပါပေါ့ online store e-commerce store စသည်အပြင်တန်းပြီးတော့ဈေးဝယ်ဖို့တန်းရောက်သွားမယ်ကျမတို့ Facebook link တွေကိုတန်းရောက်သွားမယ်စတဲ့နေရာမျိုးတွေမှာကျမတို့အသုံးများပါတယ်အဲ့တော့အရန်လည်းအသုံးဝင်ပါတယ်အရန်လည်းလွယ်ပါတယ်အဲ့ဒါလေးကိုကျမတို့ဒီနေ့ကြည့်ကြရအောင် Hyperlink ပါရှင့်ဟုတ်ပြီဒါဆိုရင်ကျမတို့ Hyperlink ကိုဘယ်လိုလုပ်လဲလေ့လာကြည့်ကြမယ်နော်အရင်ဆုံး Hyperlink လုပ်ဖို့အတွက်ဆိုရင်ကျမတို့ကစာရိုက်တဲ့ tool လေးထဲမှာ text ပေါ်မှာကျမတို့က link ကိုနှိပ်စီချင်တာဖြစ်တဲ့အတွက်စာလေးရိုက်ဖို့လိုအပ်ပါတယ်အဲ့တော့စာရိုက်တဲ့ tool လေးဖြစ်တဲ့ဒီ type tool လေးကိုကျမတို့ယူမယ်ပြီးတော့ဒီနားလေးမှာကျမ area လေးသတ်မှတ်ပေးလိုက်မယ်စာကတော့ကျမတို့ဘလို့အခြေအနေမျိုးမှာပဲဘလို့စာပဲရိုက်စီခြင်းကျမတို့ပေါ်စီခြင်းတဲ့ဟာလေးကိုကျမတို့ရိုက်မှာပေါ့နော်ကျမကတော့ clip here ဆိုပြီးတော့နှိပ်စီခြင်းတာဖြစ်တဲ့အတွက် click here ဆိုပြီးတော့ဒီနေရာလေးမှာရလိုက်မယ်အဲ့ဒီ here ဆိုတဲ့နေရာလေးကိုမှကျမကဒီ link လေးနှိပ်လို့ရတဲ့ link လေးပေါ်စေချင်တာဖြစ်တဲ့အတွက်ဒီ here ဆိုတဲ့နေရာလေးကိုကျမ selection မလိုက်တယ်ပြီးရင် right click ကနေဒီမှာ hyperlink ဆိုတာရှိပါတယ်အဲ့ဒီ hyperlink ဆိုတဲ့ဟာလေးထဲမှာကျမတို့ new hyperlink ဆိုတာရှိတယ်အဲ့ new hyperlink ကိုကျမ click လှည့်လိုက်တယ်ဒါဆိုရင်ကျမတို့ link ရွေးစရာနေရာလေးပေါ်လာပြီ link တို့ကျမတို့ကဘာကိုရွေးမှလဲဆိုတော့ဒီမှာရွေးချယ်စရာတွေအများကြီးရှိတယ် file ကိုပေးမှလား email link လား page link လားစသည်အပြင်ရွေးချယ်စရာရှိတယ်လောလောဆယ်တော့ကျမ website link ကိုဖြစ်တဲ့URL link ကိုပဲကျမရွေးလိုက်မယ်ဒီ destination မှာကကျမတို့ရောက်စေခြင်းနဲ့link ကိုရွေးဖို့လိုတာပေါ့နော်ကျမကဘာရွေးမလဲဆိုတော့နမူနာအနေနဲ့ဒီကျမရဲ့ဒီ YouTube လေးကဒီ file လေးပေါ့ဒီ file လေးကိုကျမက share လုပ်လိုက်မယ် share လုပ်လိုက်တယ်ဆိုရင်ဒီမှာ YouTube link လေးကိုယူလို့ရပြီဒီမှာ copy လုပ်လိုက်မယ်ဒီ link လေးကိုဒီမှာ copy သွားပြီအဲ့ဒါပြီးရင်ဒီနေရာမှာဒီ destination မှာကျမတို့ရောက်စေချင်တဲ့နေရာပေါ့အဲ့ဒီဟာလေးကိုကျမ paste ချလိုက်မယ်ခုနကကျမရဲ့ copy ကိုဆွဲထားတဲ့ page လေးကိုlink လေးကိုဒီမှာချလိုက်တယ်ပြီးရင်ဒီမှာ okay ပေးလိုက်ပဲဒါဆိုရင်ခုနကဒီရိုးစာလေးကနေဒီမှာအပြာရောင်လေးနဲ့အောက်ကlink လေးနှိပ်လို့ရတယ်ဆိုတဲ့အခြေအနေမျိုးလေးပြနေပြီတကယ်ရောက်မြောက်ကိုကျမတို့က PDF မမောင်းခင်မှာဒီနေရာမှာကျမတို့စမ်းကြည့်လို့ရပါတယ် selection လေးပေးပြီးတော့ right click ခေါ်ပြီးတော့ခုနက hyperlink ကိုပဲသွားလိုက်မယ်ဆိုရင်အဲ့ဒီမှာ edit hyperlink ရဲ့ go to destination ဆိုတာရှိတယ် edit hyperlink ကကြတော့ကျမတို့ခုနကနေရာကိုပဲ new hyperlink တော့မဟုတ်တော့ဘူး new hyperlink ဆိုတာဘာမှမလုပ်ထားတဲ့ဟာအခုကကြတော့ကျမတို့ link တစ်ခုရောက်ထားပြီးပြီအဲ့ဒီမှာကျမတို့ပြင်ကျင်တယ်ဒီ link ကိုတခြား link နဲ့ပြောင်းကျင်တယ်ဆိုရင်ကျမတို့ပြောင်းလို့ရတယ်ပေါ့နော်အဲ့ edit hyperlink နဲ့မှာပြောင်းလို့ရပါတယ်အခုကကြတော့ကျမတို့ကဒီ go to destination ကိုစမ်းကြည့်မှာပေါ့နော်တကယ်ရောက်မရောက်သိချင်တာဖြစ်တဲ့အတွက် go to destination ကိုကျွန်မနှိပ်လိုက်တယ်ဆိုရင်ဒီနေရာကိုခုနကကျွန်တော် link ရှိတဲ့နေရာကိုတန်းပြီးတော့ရောက်သွားတာကိုတွေ့ရမယ်ပေါ့နော်အဲ့ဒါကကြတော့ဒီကျွန်တော်တို့ဒီကနေ hyperlink အနေနဲ့သုံးတဲ့ဟာလေးနောက်တစ်နေရာကကြတော့ကျွန်တော်တို့ဒီမှာ selection မှတ်ပြီးတော့ဒါအခုကျွန်မပြန်ပေးလိုက်မယ် selection လေးမှတ်ပြီးတော့ type ထဲကဒီ hyperlink and cross references ဆိုတဲ့နေရာလေးမှာ new hyperlink ဆိုတာရှိတယ်နှစ်နေရာအနေနဲ့ကျမတို့လုပ်လို့ရတယ်ပေါ့နော် right click ခေါ်ပြီးလည်းလုပ်လို့ရတယ်ဒီနေရာကနေလည်း type ကနေ hyperlink type menu ကနေလည်းတွားလို့ရတယ်ပေါ့နော် new hyperlink ဒီကလည်းအတူတူပါပဲအဲ့ဒီမှာကျမတို့အသုံးပြုလို့ရတယ်ဒီ style တွေလည်းယူလို့ရတယ်ပေါ့နော်ဒါဆိုရင်ဒီနေရာမှာကျမcopy လေး paste လေးချလိုက်တာ ਨੇ
ခုနကလိုမျိုးလေးဝင်သွားမယ်ဒါဆိုရင်ကျမတို့တပိုင်းတော့ပြီးသွားပြီကျမတို့ဒီ file ထဲမှာတော့ကျမတို့ဒီစာမျက်နှာပေါ်မှာတော့ link လေးအနေနဲ့တိစောက်ပြီးသွားပြီဒါပေမဲ့ဒီအတိုင်းနဲ့တော့မပြီးသေးဘူးကျမတို့ PDF မောင်းတဲ့အချိန်မှာမှကျမတို့ function တစ်ခုကိုရွေးပေးရတယ်အဲ့ဒါကြမှာဒါကျမတို့တကယ် PDF မောင်းတဲ့အချိန်မှာအဲ့ link လေးကိုတိုင်းနေလို့ရတဲ့ link မျိုးလေးပေါ်မှာပေါ့အဲ့ဒါကိုကျမတို့ဆက်ပြီးတော့လေ့လာကြည့်ကြမယ်နော်file ထဲကနေကျမတို့ဒီမှာ export ဆိုတာလေးကိုရွေးလိုက်မယ်ဒါဆိုရင်ကျမတို့ PDF မောင်းမယ် export လေးရောက်လာပြီအဲ့ဒီမှာကျမတို့ကြည့်စရာက2နေရာရှိရဲ့ဒီမှာဒီမှာfile name ပေါ့ file name မှာရွေးကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဒီ save as type ပေါ့ save as type မှာဘာပုံစံနဲ့ကျမတို့ရွေးချယ်မှာလဲဆိုတဲ့ဟာလေးရှိတယ်အဲ့ဒီမှာ Adobe PDF မှာ interactive လား Adobe Print လား Adobe Print ကိုရွေးလိုက်ရင်ကျမတို့ print version ဖြစ်သွားတဲ့အတွက်ခုနက link နှိပ်တဲ့နေရာတွေ hyperlink နေရာအလုံးမလုပ်တော့ဘူးပေါ့နော်ကျမတို့ရိုးစာအနေနဲ့ပဲဝင်သွားမယ်ကျမတို့ဒီ hyperlink ကိုအသုံးပြုခြင်းနဲ့ဆိုရင်တော့ interactive အနေနဲ့ PDF Adobe PDF interactive ဆိုတာကိုကျမတို့ရွေးချယ်ဖို့လိုအပ်ပါတယ်အဲ့ဒါပြီးရင်ကျမတို့ save လိုက်မယ်ပေါ့နော် save လိုက်မယ်ဆိုရင်ကျမတို့ဒီမှာရွေးချယ်စရာရှိမယ် export to interactive PDF ဆိုတဲ့ဒီ box လေးကြာလာမယ်ကျမတို့ရွေးလို့ရမယ့်နေရာရှိမယ်ပေါ့နော်ကျမတို့အဲ့ဒီမှာကျမ export ဆိုတာလေးကိုနှိပ်လိုက်မယ်ဆိုသူက export လို့ဒါဆိုရင်ကျမတို့ PDF လေးမောင်းလို့ပြီးသွားပြီးတော့သူကဒီလိုလေးပြပေးမယ်အဲ့ဒီမှာဒီနေရာလေးမှာကျမတို့ကြည့်ကြရအောင်เนาะအဲ့ဒီမှာ link here ဆိုတဲ့နေရာလေးကျမ select zone လေးဆွဲကြည့်လိုက်မယ်ဒီနေရာလေးပေါ့နော်ဒီနေရာလေးမှာကျမတို့တွေ့ရမယ်အဲ့ဒါကိုကျမတို့တင်ကြည့်လိုက်တယ်ဆိုရင်လက်ညှိုးလေးနှိပ်လို့ရတဲ့နေရာလေး link လေးတစ်ခုပေါ်နေတာကိုတွေ့လိမ့်မယ်အဲ့ဒါလေးကျမတို့ click နှိပ်လိုက်တာနဲ့ခုနကနေရာလေးကိုတန်းပြီးတော့ရောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျမတို့ရဲ့hyperlink ရဲ့လှုပ်ဆောင်ချက်ကအစားဆုံးအောင်မြင်သွားတယ်ဆိုတဲ့ဟာပေါ့နော်သူ့ရဲ့အလုပ်လုပ်ပုံကကြတော့ကျမတို့ PDF ကိုခုနက interactive အနေနဲ့မောင်းလိုက်တာနဲ့သူဒီ function လေးအလုပ်လုပ်ပေးတယ်ကျမတို့တင်ထားလိုက်တာနဲ့ link လေးကိုပြပေးတယ်အဲ့ link ကိုနှိပ်လိုက်ရင်ခုနကနေရာလေးကိုတန်းပြီးတော့ကျမတို့ရောက်သွားတာကိုတွေ့လိမ့်မယ်အရန်သုံးဝင်ပါတယ်အဲ့ဒီ function လေးကိုသုံးကြည့်ပါလို့ကျမတိုက်တွန်းချင်ပါတယ်ဒါဆိုရင်ကျမတို့hyperlink လေးကိုလေ့လာပြီးရဖြစ်ပါတယ်အဲ့ဒီ hyperlink လေးဘယ်လိုအလုပ်လုပ်လဲဆိုတာကိုကျမတို့သိသွားပါပြီဒါဆိုရင်ကျမတို့ဒီအသုံးပြုခြင်းတဲ့အရာတွေဒီ report တွေebook တွေစသည်အပြင် hyperlink သုံးခြင်းနေရာတွေမှာကျမတို့ကောင်းကောင်းအသုံးပြုလို့ရသွားပါပြီအခုလိုမျိုးကျမတို့ဒီ Adobe InDesign နဲ့ပတ်သက်တဲ့ function လေးတွေကိုအသစ်တွေကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ကျမရဲ့YouTube channel လေးကို subscribe လုပ်ထားပါတော့ကျမဖိတ်ခေါ်ပါရစေဒီဗီဒီယိုလေးကအကျိုးရှိရဆိုလို့ရှိရင်တခြားတငယ်ချင်းတွေကိုလည်း share ပေးဖို့ကျမဖိတ်ခေါ်ပါရစေ share ပေးပါပြီးတော့ like လေးပေးသွားပါလို့ကျမဖိတ်ခေါ်ချင်ပါတယ်နောက်တစ်ပတ်သင်ခန်းစာတွေမှာကျမတို့ပြန်တွေ့ကြပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်တတာ